ဒီနေ့တော့ဘေးမှမသွားဖြစ်ဘူးပုံမှန်ဆိုရင်ကျွန်တော်ကအလုပ်အားတဲ့ရက်တွေမှာဗီဒီယိုအသစ်တွေတင်နိုင်ဖို့အတွက်ခီးတွေအမြဲသွားလေးရှိပါတယ်ဝါသနာကိုရင်းခံပြီးတော့ကုနာရမယ့်နားရမှာမနာပဲဗီဒီယိုတွေဆက်တိုက်တင်သွားနိုင်ဖို့အတွက်ပေါ့လေဒါနဲ့စကားမဆက်ရကျွန်တော်ရဲ့ channel လေးကို follow subscribe မလုပ်သေးဘူးဆိုရင်လုပ်တာပေးဖို့အတွက်တောင်းဆိုပါတယ်ကျွန်တော်ကခီးသွားဗီဒီယိုတွေနဲ့အခုလိုဘူတုတရစီမဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေမှာပါဆိုတော့အကြောင်းအရာလေးကိုစလိုက်ရအောင်ပါကျွန်တော် Facebook မှာဗီဒီယိုဖိုင်တစ်ခုကိုတွေ့လိုက်ရပါတယ်ပါလဲဆိုတော့ဝစ်စားထားပုံရကျွန်တော်တို့ကိုရှင်မြန်မာနှစ်ယောက်ကအာဆန်ကဘိန်းနဲ့ဒီဆိုင်ကယ်မောင်းနှင်ခွေမရှိတဲ့ဘန်ကောက်ကမိုးပြင်းအမြင်လမ်းမကြီးပေါ်ကိုလမ်းမပြီးတော့ရောက်လာပုံရပါတယ်။အာဒီလိုနဲ့တိုးဂိတ်တနေရာကိုရောက်တဲ့ခါမှာတော့ဘလို့ဆက်တော့ရမလဲမသိဖြစ်နေတာကိုဒီနောက်ကကားပေါ်ကနေပြီးတော့ရိုက်ထားတဲ့ဗီဒီယိုဖိုင်ပေါ့နော်။တကယ်တော့ဒီလိုဖြစ်ပျက်မျိုးကအထူးစမ်းကြီးတော့လည်းမဟုတ်ပါဘူး။အာဘာလို့လဲဆိုတော့တချို့နေဘက်ကဒေသခံတိုင်းနေနဲ့ဒီထိုင်းမှာနေနေကြတဲ့ဒီအနောက်နိုင်ငံသားတွေလည်းမှားပြီးတက်လာလဲရှိလို့ပါအဲ့တော့ဘန်ကောက်ရဲ့ဆိုင်ကယ်မမောင်းရတဲ့ဒီမိုးပြင်းအမြန်လမ်းမကြီးတွေပေါ်ကိုမှားပြီးမတက်မိရလေအောင်အလုပ်လုပ်ရမယ့်နည်းလမ်းလေးတွေကိုကျွန်တော်သိထားသလောက်ပြောပြပါမယ်ပထမဆုံးအနေနဲ့ကတော့ Google Map ကိုအသုံးပြုလို့ရပါတယ် Google Map ကိုအသုံးပြုတဲ့အခါမှာလည်းသတိထားရမယ့်အချက်လေးတွေရှိပါတယ်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တွေကကိုသွားချင်တဲ့နေရာကိုရှာမယ်တွေ့ပြီဆိုလို့ရှိရင်နေရာကိုနှက်ပြီးတော့သူပြလာတဲ့လမ်းကြောင်းတိုင်းသွားမယ်ပေါ့နော်အဲ့မှာတတိမထားမိတာပဲဖြစ်ဖြစ်မိသွားတာပဲဖြစ်ဖြစ်ဆိုင်ကယ်ကိုမရွေးမိဘူးဆိုလို့ရှိရင် Google Map ကပြလာတဲ့လမ်းကြောင်းကအခုလိုဆိုင်ကယ်မောင်းနှင်ခွေမရှိတဲ့လမ်းကြောင်းတွေကိုလည်းပြပေးနေနိုင်ပါတယ်အဲ့တော့ကိုရွေးထားတာကဆိုင်ကယ် 2 wheel ဟုတ်မဟုတ်ကိုတရားစစ်ဖို့လိုအပ်ပါမယ်နောက်တစ်ခုအနေနဲ့ကတော့ကိုကဆရာကြီးဖြစ်နေပြီဘန်ကောက်မှာနေနေတာလဲကြာပြီလမ်းတွေလည်းအကုန်ကျွမ်းနေပြီ Google Map ကိုအသုံးပြုဖို့မလိုဘူးဆိုတဲ့သူတွေကတော့ Signpost ကိုကြည့်ဖို့လိုပါလိမ့်မယ်အခုပုံထဲကလိုအပြန်အောက်ခံနဲ့ရေးထားတဲ့လမ်းတွေကိုမရွေးမိအောင်မသွားမိအောင်ရှောင်ချရမှာပဲဖြစ်ပါတယ်တကယ်လို့မှားပြီးတက်မိသွားတယ်ဆိုရင်ရောဘယ်လိုလုပ်ရမလဲဆိုရင်တော့လမ်းရဲ့ဘေးကမြင်းတေရဲ့အပြင်ဘက်ကနေပြီးတော့ Toll Gate ကိုရောက်တဲ့အထိဆက်သွားပါအဓိကသူတွေကအောက်ကိုပြန်ဆင်းလို့ရအောင်ကူညီပေးကြပါလိမ့်မယ်နောက်ပြီးလမ်းမှာပလိတ်နဲ့တွေ့တယ်ဆိုရင်တော့အနည်းဆုံးဘက်900တန်ရိုက်ခံထိနိုင်ပါတယ်ကျွန်တော်တီးတဲ့လောက်လေးကိုမျှဝေပေးထားတာဖြစ်လို့လိုအပ်ချက်များရှိနေမယ်ဆိုလို့ရှိရင်လည်းပြည့်စွက်သွားနိုင်ပါတယ်ကိုယ်တိုင်အခုလိုမျိုးဖြစ်ပျက်လေးတွေကြုံတွေ့ဘူးတယ်ဆိုလို့ရှိရင်လည်းနောက်ထပ်လူတွေတီးထားရအောင်တတိထားလို့ရအောင်ကိုမက်မှာမျှဝေပေးသားပါအောင်ဗျ